ကျွန်တော်ရမ်းကြည့်စရာဒီလက်တံတော်တော်ကောင်းနေကွာအေးဒါလေးမင်းတို့ထားစားပါကြည့်စမ်း ကျင်းလို့လက်ခင်ဗျာ။အော်။မကြဆဘူးသရောတန်ကြတာနဲ့ဒီဘက်ကူးလာခဲ့တာပဲမောင်ပါကြီး။ဟုတ်ကဲ့။မစ္စပေးအောင်လေ။ဒါကျွန်တော်တကယ်ရင်မောင်ဘက်ခက်ပါ။ဒီဟိုရောက်တာတရက်နှစ်ရက်ပဲရှိပါသေးတယ်။အော်။အိမ်နဲ့ကြွပါဟုတ်။ကြွလာ။ထိုင်ပါမယ့်။ เนี่ยตะตะเป็นล่ะครับเลยตะตะเย็นด้วยก็ก็กูตัดท่าได้ปัญญานี้เนี่ยยังว่ากีตาร์ร้องกันได้ไม่จริงล่ะอืมตะชีนี้ก็อลาหาชื่อล่ะเฮ้ย
ကျွန်တော်ကြောင့်ရောက်နေရဆယ်ရက်တော့ရှိပါပြီကျွန်တော်တို့အရကကဘုရားရှင်ကိုအကြောင်းပြုတယ်ဘုန်းကြီးเจ้ามาတင်းနေအချင်းနေဦးလေးလာကြည့်ပါသေးတယ်ဈေးကလည်းပြက်ခံနေတော့ကိုဖားရင်နဲ့တွေ့ပြီးဒီလိုပါလာတာတကယ်တော့ဦးလားရှန်ကုန်းကီတနေတယ်ဝင်မှုစားတင်းမလွယ်လောက်ဦးနားနေပါလေ ဒီလန်ဒိုကီတာလောကကအခြေသားကွာသူအတိုင်းဝိုင်းနဲ့သူကိုအဆုနဲ့ကိုဆိုတော့ရှားလိုဝင်မှုခက်တယ်ဟိုမောင်ရင်သေရောစားနဲ့လက်တန်ကြားရဲကသူအတော်တန်ကဲခတ်မိပါတယ်ဟာကိုကလည်းဗမာကီတာတော့တောင်းလို့ဝါသနာပါတာပဲဟုတ်ကူနိုင်ကြတာဘာမှဖြစ်ဖြစ်မျောမျောမတတ်တယ်သူများကိုဝေဘာမှုအကဲခတ်ဖို့ဆိုတာတော့ นายหวานนี่ตากว่าโอ้ดาเร่มงยิงอ่ะตะยั่วตะคู่ไปจ้วงน่ะตะยอสันเนียซาวโจดัดตุยอ่ะဆိုရင်အစမ်းတက်ခံနိုင်အောင်တော်တဲ့နားလက်ထားရဲ့ဆိုတာဦးရအားတော့မလျှော့နေကွာအားလျှော့တယ်ဆိုတော့ကိုယ့်ဘက်ကတဝက်ရှုံးတာပဲအားမလျှော့ပါဘူးအားလည်းမငေတတ်ဘူးရေပောက်ပြီးဗိုင်းမောက်နေရနေရ ကျွန်တော်ကြိုးကြိုးစားစားလေ့လာကြတယ်ဗမာရိုးရဂီတစစ်စစ်ကိုပဲကြိုက်သွားပြီဦးလည်းတတ်နိုင်တယ်လို့ကူညီမယ်။မောင်ဘတ်ခဲ့တဲ့အကျိုးမဲ့မဖြစ်အောင်ဦးတို့ခုကူညီနိုင်မလား။မရှိပါဘူး။ဦးမှာသမီးသုံးယောက်ရှိတယ်။အလတ်မကဦးနဲ့စိတ်သဘောထားချင်းတူတယ်။ဗမာဂီတကိုလည်းလေးလေးစားစားရှိတယ်။ဟိုဝါသနာလည်းသိပ်ပါလိမ့်။ အဲ့ဒါနဲ့ဦးကစားနီးယားဆရာတောက်ကိုခေါ်ပြီးတော့အိမ်မှာခေါ်တင်ပေးတာ။ကျိုးသချင်းလေးပါလေတော့နည်းနည်းဘဝတိတာခောက်တတ်ပြီပေါ့လေ။ဟောစားနီးယားဆရာကသူ့ကိုရေးကူတာကိစ္စရှိလို့တရတကြီးကိုပြောင်းသွားပါလေ။အဲ့ဒါနဲ့ဒီမှာတိုးတိုးတန်းတန်းကြံခဲ့တာပေါ့။အဲ့ဒါမောင်ဘတ်ခက်ကဟိုဒီတင်ဟိုးလေးကုန်သွားအောင်ပေါ့လေ။အဲ့ဒါကူညီတဲ့အနေနဲ့ဆက်ပြီးတော့ပြပေးစေချင်တယ်။ကိုညာပူဇ
ยังบูซอก็เยไปรู้ดอกตะโพไม่ท้าบ่เพชรไหนเนาะเมียๆไปไล่บ่อุ๊ยอ่ะเป็ดนี่ลูกบ่าจนเราแล้วกัดซ้าออกมาเก๋ลูกที่บ่มันได้ผ่านสนิทนี่อุ๊ยอ่ะเลยเองก็ลูกนี่เนี่ยมีเสียบไปอ่ะอ๋อมันได้ผ่านนี่แหละไปอุ๊ยอ่ะเป็ดฉันเนาะโอเคครับเกมเอาไว้จิ๊ดติดบ่โอเคครับเดี๋ยวอ่ะเอ๊ะบ่ามีเนาะป่ะล่ะเว้ยอ๋อป่ะ ตรงนี้ปอกตาก่อนเวลาอย่ามาสงบก็ขอตัวจังครับเนี่ยลูกพี่ปักกี้อ่ะขอมาเรียกช่อเลยเจ้าสาวโอเคมาปักกี้ลาก่อนไทยว่า มันบ้าแค่กูตะมีดิเนี่ยไม่เสียไปหรอกมั้ยตะมีดมองน้องมองหรอเฮ้ยเฮ้ยมองยอมองสินะวาดนาตึกตาเนี่ยสุดาตู้เว้ยกูเป็ดกับตะมีดจีเสียดิปานเอาซุ้มนี่ตู้เล็กกับอนุปัญญาเล็กไม่ครบกูกัดจีโดด่าโดซีโดอารมณ์ไก่เนี่ยเล็ก ว่าจะนานเลยมาป่าที่แรกก็เราต้องมีอย่างเงี้ยเสียสละอีกเรื่องที่สิ่งที่บ้านเองย้ายจะมาเว้ยเนาะไอ้อะไรมาเอาเต็มไปหมดเลยก็มาเรียกตาดิซังพูดที่พอจังถามยอดเงี้ยคุณตาดิเต็มไปไหมเสียบ่ผมมาบอกแกเบนี่ลูกสาวฉันว่าอ้านี่ล่ะเลยนี่ล่ะเลยอันนี้เลยสุดอู้ใจเต็มใจเต็มใจสั่นเลยมาดูสูงเงี้ยมันยังพอเต็มไปหมด เนี่ยอ่ะซาตอกนี่สุดแล้วอุลุษาอ่ะกว่าเนาะอุลุษาอ่ะเหรอหุบบ่เลยเป็นไปอยู่ตะบอยอ่ะเนี่ยปะแกอะเนี่ยมีหมูนี่อ่ะบ่รู้ยอมอย่างบ่ดูว่าบ่ดูบ่รู้ตะบอยอ่ะงาติเจนน่ะดิสกาดลงเนี่ยมายอปานตัวลูกบ่กว่างาประถมต้องติเจนน่ะกว่า
ူတို့အိမ်သားတွေဆက်ဆံရေးကဘယ်လိုလဲလို့အဲ့ဒါသိချင်တာ။လူလူချင်းတွေ့ဘူးမြင်ဘူးရောတော့မိတ်ဆက်တာ။ဘယ်ချက်ချင်းကဲခတ်လို့ရမလဲ။အဖိုးကြီးမိန်းမဆိုမြင်တော့မမြင်ခဲ့ရ။အဲ့ဒါဆိုလို့ရှိရင်တော့သူတို့မိသားစုအကြောင်းငါသိတယ်လို့ပြောပြ။လူများမိသားစုအကြောင်းမသိချင်ပါဘူးဗျာ။ကိုယ့်အလုပ်ကိုယ်အလုပ်တာဝန်ချေပြီးတာပဲ။တာဝန်ချေပြီးတာပဲဆိုပေမဲ့မင်းဝင်ထွက်သွားလာမယ့်အိမ်မှာကသမီးပြောက3ယောက်ကြီးများတော့ကွာ။တော်ကြဘူးတာဝန်ကြီးအမှန်မသိဖြစ်နေမှာဆိုလို့ပါကွာတော်စမ်းပါဗျာကျွန်တော်အဲ့လိုအထင်မသေးစမ်းပါနဲ့သိပါတယ်တကယ်ချင်းဟာမင်းစိတ်တက်ကောင်ကောင်းကောင်းသိပါတယ်ဒါပေမဲ့ဒီအိမ်သားတယောက်ချင်းရဲ့ဇယိုက်ကိုမင်းသိထားတဲ့နဲ့အဲဟိုဥမွေဆိုးဆိုရင်မာနမရှိဘူးပွင့်လင်းနဲ့ပျော့ပျော့နေတတ်တယ်ဟုတ်တယ်ဗျာကျွန်တော်လည်းအဲ့လိုအကဲခတ်မိတယ်ဟိုသူမိမဒေါခင်မျိုးတန့်ဆိုတာကတော့ပြောင်းမြန်ပေါ့အဲခုခေတ်အခေါ်ထက်တန်းလွာထဲမှာကျက်စားတယ်။နောက်ပြီးတော့ယောက်ျားကိုဩဇာပေးတတ်တယ်။သူ့မှာသမီးပြီး၃ယောက်သားရှိတယ်။သူကတော့အိမ်တော်ထိန်းသိမ်းမှုဘာမှအလေးမထားဘူး။တာဝန်လည်းမရဘူး။ပေါ့ပေါ့တန်တာမဲကွာ။ဟိုနောက်ပြီးတော့သမီးကြီးမွန်ဆိုတာကလည်းဆရာဝန်လောင်းဆိုတော့ဘုံရခက်မြင့်မြင့်နေမှာပေါ့။မင်းဒီလိုတော့လေလူแกကမဆိုးပါဘူး။ဟိုအငယ်ဆုံးချက်သိမ်းမှလေးရတော့ပေါ်တော့တော့ရေအနောက်တိုင်းဆန်ဆန်နဲ့အပြောပတ်ခုမင်မူရတယ်။အခုလွယ်စိုးဆိုးပြီးတော့ထင်ရလုံးမဲ့မိောက်မှလေးပေါ့။ပြောပြောဟိုအလမ်းမအကြောင်းမှဆက်ပြော။ဒါကြတော့မင်းသိချင်တယ်မို့လား။ဟာမဟုတ်ဘူးလေဗျာ။ကိုတင်ရမယ်တပည့်ဟုတ်ဗျာ။ငါမြင်ရတွေ့ရတော့တော့နေထိုင်ရူးသားတယ်ဝတ်စားစင်ရူးရူးသားတယ်။ဒီကြီးပုံလေးရ။အဲ့ဒီလိုဇရိုက်တစ်မျိုးစီရှိနေတယ်မိသားစုပင်လေကြီးထဲမှာမင်းတယောက်တည်းရက်ကန်ရက်ကန်နဲ့နစ်ပြီးရက်သွားမှဆိုလို့ပြောနေတာကွာတခုတော့ကြိုပြီးတည်ပေးထားပြန်ကိုတင်ထားတတ်ထားတဲ့လောက်ရှင်းရတာပြီးပါရောရလေးရှင်းပြင်ပေးမှာပေးချဝစတရားမရှိထန်တရားပဲစပါရှင်ကျမထန်တရားတည်တာတရားဝင်ပါကြီးတက်ပြီးပြီရှင်။ဟုတ်ကဲ့အဲ့ဒီတက်ပြီးသားဆိုတာကိုပဲပြန်စစ်ဖို့လိုပါတယ်။ကျွန်တော်ဆက်ပြီးပြင်ရမယ်ဆိုရင်ကျွန်တော်ကြိုက်တဲ့စနစ်အတိုင်းပြင်သင့်တာလေပြင်ရလိမ့်မယ်။ဟုတ်တယ်သမီး။မောင်မခင်ပြောတာမှန်တယ်။ရပြီးသားဆိုပြီးမပေါ့နဲ့။ပြင်စရာရှိတာပြင်ရအောင်။ပြန်တီးပြလိုက်ပြန်တီးပြလိုက်။ญาติญาณนี้ไม่แย้วဖြစ်နေတော့ကျွန်တော်တီးပြမယ်ခင်ဗျာဘေးကစီးကံညှပ်ပြီချင်းတဲ့တဲ့နေရာမှာတိတ်လုံးမကြည့်တဲ့ပဲ။ထန်တရားကိုပဲ၃ရက်လောက်ကြည်အောင်တီးကြည့်ပြီးမှနောက်ဆုံး။ဟာ။တက်ပြီးသားတပုတ်ကို၃ရက်လောက်လည်းလည်းပြင်ရမယ်ဆိုတော့ပေရောပေါ့။ထန်တရားဂီတရဲ့ကထာပဲဗျ။ခြေခံဆိုလည်းဟုတ်။တို့ကြည့်တယ်ဆိုရင်နောက်တစ်ချင်းတက်ဖို့မခက်တော့
ောင်းတော့ကြီးကလှလိုက်တာလူကုန်တာအိမ်မို့လို့လှပြထားတာလားကြက်ပြေရှိအောင်အိမ်သားလေးတဲ့အဘလူတီးတက်တယ်ခင်ပြီးတော့တစ်ခါတလေတီးရတယ်မာလည်းအနေချင်းတော့တင်းမှုပါတယ်ဒါပေမဲ့ဆန်တရားတော့ဝါဒနာမပါနဲ့စနစ်တကျမတင်မိပါဘူးအချို့အိမ်တွေမှာဆိုရင်တီးလည်းမတီးတက်ဝါဒနာလည်းမပါဘူးလူကုန်တယ်ရဲ့တင်လေးသားဖြစ်ထားတတ်ကြတယ်အင်းကြီးချိတ်တဲ့သမင်ကြိုလောက်မှအတုံးဝင်လာတော့ဝမ်းနေစရာပဲမသွားပြီအတီးဆက်နေကြတာဗောမာရေဒီလောက်တော့မနေနိုင်မထိုင်နိုင်ဖြစ်နေကြရလေမမြင်လို့ကြပြီးရောတေးရောမောနေမစက်ပြေးတာမောဆန်းရတင်တာဘယ်စက်ရောက်ပြီကျိုးဆက်သုံးပုတ်တော့ကုန်သွားပြီဒါပေမဲ့သမန်းကြီးကိုခဏနားနာစေကူတာပဲ။ကောင်းနေကောင်းနေ။မိုင်းဘူဂျိုဆင်းမှာဂရေးစီရုံးနဲ့ချိန်သားလို့ကားခိုက်သွားမယ်နော်။ပြန်လှလိုက်မယ်။ကျုံမှာဂီတာပြီးတော့နေနေတော့ရှိမူကြီးတော့တိတ်กว่าလို့ထင်ပါဘူး။ဒါပေမဲ့ဒီထဲမှာအောင်မြင်များလည်းတော့တွေ့နေ။မားတို့ဒီနေ့ပွဲစားတက်မှာမဟုတ်လား။တိတ်တော့နေ။ဒါပြီးသားကျိုးတွေကိုကြေအောင်လုပ်အောင်။ဟာဒုက္ခပါလို့။ဆောင်းဝဲနေတင်လဲစားရက်ထားအောင်ပါ။ကြည်ကြည်မြည်ရှင်ဆက်တက်ပြီ။ခင်ဗျားကြည့်ရတာပျော့ညံ့ညံ့တယ်တော်တော့ခေါင်းမာပုံရတယ်ဟုတ်တစ်ချက်တက်တာနဲ့ခေါင်းမာတာနဲ့ဘာမှမဆိုင်ပါဘူးဘာမှမဆိုင်နေမဲ့ကျုပ်ကအပူမပြောကြဘူးခင်ဗျားရဲ့စိတ်နေစိတ်ထားကိုပြီးမှကျုပ်တင်ရပြရတာပို့ပြီးအဆင်ပြေမှာပေါ့နေစမ်းမအောင်ခင်ဗျားနာမည်ကမတလုံးမဲ့လားဟိုမန်နီတို့မတ်ဖြူတို့လို့နောက်ဆက်တွဲတွေမပါတော့ဘူးနာမည်မဲ့တော့ကတော့ညီမတော့ရောမမမမလို့အစင်းလိုက်မှဲ့ထားတာမအတူတူနဲ့ပြက်ပြက်ပဲကြိုက်တယ်ဖဖေကလည်းအဲ့ဒီအတိုင်းပဲခေါ်ရခေါ်စင်တိုင်းဆိုရင်တော့မမပေါ့ဒါပေမဲ့စီးဖို့လွတ်နေတယ်မလို့မှဲ့ထားတာဩဩမအက်ခရာဆိုတော့မွန်မြတ်တယ်ပိန်မွေ့တယ်မေတ္တာတန်ပါမိုးရီလို့အေးပြီးမာလာပန်းလို့ကိုရတယ်အဲ့ဒါအကောင်းဘက်ကကြည့်ပြီးပြောရအောင်။ကဲအဆိုးဘက်ကပြောပါအောင်။မာနာကြီးမယ်မောဟလည်းမယ်မီးလို့ပူမယ်။ဒီလက်ဆိုးတာကတော့လူတွေကိုမုန်းတတ်တယ်။မော်ကြွားတတ်တယ်မောက်မှမယ်။အဆိုးဆုံးကတော့မိစ္ဆာ။ဒီမှာဆရာဆရာကဘေးနေမင်းနေမဟုတ်ဘူး။အကျုပ်ကလည်းဘေးနေဟောနေတာမဟုတ်ဘူး။နာမည်တစ်ခုရဲ့အဓိပ္ပာယ်ကိုပြောပြနေတာ။ဒီလိုဆိုဆရာလည်းနာမည်နဲ့လိုက်အောင်ခက်မဲ့လူပဲ။ပြောရဆိုရခက်တယ်ဆက်ဆံခက်တယ်နောက်ဆုံးဆရာကလည်းအခက်တွေမှာခက်တာနဲ့လွယ်တာဘယ်ဟာတန်မိုးရှိလဲလွယ်လွယ်လေးနဲ့ရတဲ့ပစ္စည်းကဘယ်တော့မှတန်မိုးမရှိကျုပ်ကခက်တာကိုပဲတန်မိုးထားတယ်ခက်ဆန်းပါစေဗျာကျုပ်ရှင်းဆိုင်အကြောင်းဆရာကစကနယ်လူကိုတွေ့Yeah.
ဒီကတော့အမေနဲ့အေးစစ်စစ်တွေ့ကြရတယ်အခုစိုးရယ်အနေကြီးလဲဆောင်းမပြီးပြီဒီတလဲဆောင်းမရအောင်ပြင်လာလို့မေရီကောင်ကိုတင်ဖို့လို့တင်းတင်းပါပြီအဲ့ဒါမေရီကမသွားတယ်တမီးနဲ့လက်စပ်ဖို့လေရက်တောင်ပြီးပြီတဲ့ဒီတလဲလက်ထပ်လက်စွပ်တောင်မမေးထားပြီတဲ့ဒီမှာမလိုက်တာမိုင်းဒီမှာကြည့်ရင်စိန်စရုပ်တော်တမ်းမရှိပါပဲနော်ဟာတော့ဝဲဟဲ့မောသူများမင်္ဂလာလဲဆိုအဲ့လိုမလုပ်ပါဘူးပြန်မေးလိုက်အင်းရလိုက်မှာမင်္ဂလာအဲ့ခါပဲလုပ်မယ်တဲ့သူတို့ဘက်ကအားလုံးတောင်းနေပြီအင်းဒါပေမဲ့ကိုယ့်ဘက်ကဘာတော်ဝင်းမှမနေတော့သမီးလေးကိုရောက်စားတယ်လို့များဖြစ်နေတာလို့ရှင်းရမင်းတို့ရတယ်ဟင်အမလီမရှိတဲ့လက်ထပ်ပြီးမှပြောပါလားဘာဖြစ်လို့အစောကြီးပြောထားတာတို့ဟုတ်ဒါတော့ရှင်းလက်ပြင်းနေတော့တည်နေရောစဒီမှာမင်္ဂလာလက်ဖွဲ့ပစ္စည်းများများကြီးရခြင်းလို့ကြီးကြီးကျယ်ကျယ်လက်ထပ်တာမျိုးမဖြစ်စေချင်ဘူးရုံမှာလက်ထပ်မနဲ့ကိုမင်္ဂလာဆုံးကညနေကိုရွှေမျိုးပေးတဲ့ဟာတွေကိုဖိတ်เอฮะမြမရိုးရအစင်အလာတိုင်းသိမ့်သိမ့်မွေ့မွေ့ဖြစ်စီခြင်းလေဟာဒါဆိုပုဇာမင်္ဂလာဆောင်ဖြစ်သွားမှာပေါ့ဟဲ့မောဟင်းမိမောမြုံဝင်မပါသားနဲ့ဒါပဲနော်အဲ့ခံပွဲမှာလေတောင်းတောင်းတင်းတင်းကွီးကွီးကွမ်းကွမ်းနေမလို့ခြင်းဘူးမောင်ဘတ်ခက်ကိုမြမဝိုင်းနေတဲ့ခံခိုင်းသမီးလက်ကအမကိုကွန်ပျူတာအနေနဲ့ကိုယ်တိုင်တီးစုဖြောပြစီခြင်းချက်ဟုတ်ကဲ့ပါဒီဒါပဲမောမမီရောလကားပဲအတင်းဝဲပြောကြတာဟုတ်ဟဲ့ညီမမလဲပါဦးမောတော်ချက်သူ့ကိုကြက်ကြိုက်နေတယ်မီးအစစ်စစ်နေတမျိုးပြောင်းမှမှဆိုလို့သိရဲ့ဒီလိုဆိုတော့ကူကသမီးကြီးမင်္ဂလာပွဲမှာသမီးလက်ကိုဖွဲထုတ်တော့မှာဆိုပါဘူး။ရှင်တို့ရှင်မှာတကားမလို့ဆိုကူကလက်နေ။ဘာလို့လက်လာ။ဘာလို့လက်မလို့ပြောတော့ပါ။လက်နေဆိုတာကြောက်တာ။ဘသူ့ကိုကြောက်တာ။ဘသူကရှာတော့မှာ။အော်။ဘာလို့ကြောက်မှမသိပါဘူးဆိုမှကြောက်တယ်ဆိုတာအားငယ်တာ။အားငယ်တဲ့စိတ်ကိုဘသူမှလာထည့်ပေးတာမဟုတ်ဘူး။ကိုကကိုလုံးအားမငယ်အောင်မကြောက်အောင်လွယ်လေးသူငယ်ရန်လောက်ကစတင်ခဲ့တဲ့ဆရာမခလေးလေးကိုမကြောက်ဘူးပေါ့လေ။ဟောခင်ဗျားလည်းပေးတတ်ဘူးဘာမှမတတ်ဘာမှနားမလည်တဲ့ခလေးလေးကိုသဘောထားလိုက်။ခင်ဗျားကိုခင်ဗျားလည်းဆရာမလည်းသဘောထားပြီးရော။ဒါအရေးမကြီးဘူး။မကဘယ်တချင်းဆိုရမှာလဲ။မင်္ဂလာပွဲတွေမှာဆူနေကြဖြစ်တယ်အတိုင်းမသိဘူး။မင်္ဂလာဩဘာပွဲဆိုရယ်ယူနေတယ်။အားမကျုပ်ရှာထားတယ်ဆရာဒေါတာမောင်ရဲ့လက်ထပ်မင်္ဂလာ။ကဲကဲကျုပ်စားတယ်။ခရဆုံနေလိုက်ကြည့်။ဒီကြီးလေးရာညွန်များကြီးပါထွန်းရဲ့ကြီးရာဒီကြကပါညီညတ်သွားညီမအမျိုးအနွဲကိုပါအစင်ဆဲအကိုကတည်းရဲ့မောင်ချွေသူရာအောင်စီပြုပါရတနာဖြူကျွေကသောပြီဝါလူသာသောတိကတို့ပမာအလူတွေပြေးကစိတ်ဤချမ်းသာနမီဤရဲ့ကြရာကျွေးမာလူရာရတနာဖြိုးကျွေကပေါ်ပြီးဝလူရာဇောတိကလည်းပမာလူတွေပြေးကစိတ်ချမ်းသာနမိတ်ပြေးတယ်ကဗျာကျွေးမာလူရာခါတော့ပြေးကခါတော့ပြေးကအောင်ကြောင်း
ကျောင်းဆက်မနေပဲနဲ့စူကျော်လှုပ်ဆိုင်နိုင်ငံကျော်သွားမှာပြေးချာကျောင်းဆက်မှာမြောက်နေပါနဲ့ခင်ဗျာအတင်းဆိုခိုင်းလို့ဆိုရတာရှေ့ကသွားခဲ့တယ်ခွားခဲ့ကိုကျောင်းလေးနဲ့မက်ဆက်ပေးရအောင်ဒါမော့ WiFi လေးခေါ်ပါမသိန်းကျော်လို့လည်းခေါ်ရယ်ဟုတ်ကဲ့တွေ့ရတာဝမ်းသာ ကိုပါခက်ကြီးအကြောင်းကဘာလို့ပါလာတာလဲဟိုဆရာကိုပါခက်ပြောမှုတဲ့စကားနဲ့ဘာတိုက်ဆိုင်လို့ပြောမိတာပါကွာမင်းမစကားကိုအကြမ်းမ်းကောက်ပါနဲ့အကြမ်းမ်းကောက်တာမဟုတ်ဘူးဟုတ်တာကိုပြောတာမင်းငယ်ပါသေးတယ်မော်ရင်လောကကြီးအကြောင်းကိုဘာမှမသိသေးပါဘူး ဒီကုန်ဘာဖြစ်တယ်ဆိုတာသိမှာမဟုတ်ပါဘူးဒါတော့သူများအလှဲစားကိုခံတတ်တယ်အဲ့ဒါကိုစိုးရင်မာသတိပေးတာပါအဖြစ်တင်မှာမဟုတ်ပါဘူးမော်ရေထားပါတော့ထားပါတော့မော်လေစားခါတယ်ထားပါတော့မော်လို့တောင်မအလှဲစားမခံရပါစေတဲ့လို့မော်စုတောင်း ကြည့်လို့တဲ့မင်းနဲ့မော်ကတော့မွန်နှင်းမြန်လာခေါ်သွားတယ်
ဘာလို့တာဆိုလာလဲသူပိတ်တယ်ပါလာနေပျော်ဝဲသားလေချစ်ပါတာပြီးခဲ့ပြီလားစိတ်တိုင်းကိုကြားနေမောချင်းတပုတ်စားတော့လွယ်တော့မမပင်လားအောင်ကိုယ်တန်းနေဒီတန်းနေခိုးပြီးဆိုင်တော့ခဏလေးနဲ့ပြီးတော့ဆရာမတခုမေးပြစီဆရာတချင်းဆက်တဲ့အခါစကလုံးရှာပြီးအတန်ထဲတဲ့နီးနဲ့ဆက်တာလားဟုတ်ခန်းစားချက်နဲ့ဆက်တာနီးနီးသိချင်လို့ပါလောကမှာခန်းစားချက်မပါဘဲလုပ်တဲ့လူကဘယ်တော့မှမပြောင်မြောက်ဘူးလူတွေကခန်းစားချက်ယုံကြည်ချက်ရှိပဲနဲ့လှုပ်ရှားနေကြရင်ရုပ်တွေနဲ့ပါထူးရောက်တယ်လက်ရမင်းတဲ့ဟာမြစ်ထဲကတငါတွေကိုကြည့်ပြီးတော့သူခန်းစားချက်နဲ့ရမုံနာကိုဆက်ခဲ့မမရလေးတို့တိုင်ထိတ်ကောင်းလေးတို့ကိုကြည့်ဦးသူတို့မောင်တော်လေးခြေရှည်လွန်းတော့ရှစ်စုံရွက်ကြတို့ညင်သုံးရံတို့လို့ပတ်ပြိုးတွေဘောလေတွေနဲ့ညီးခဲ့ကြရှာတယ်မဟုတ်လားခမရကတော်တော်ဝါနာကြီးတာပဲအစအပြင်းပြေအပျော်သေးတဲ့လူကအောင်းပြီမအလုပ်တစ်ခုလုပ်ခပ်ပေါ်ပေါ်ဘယ်တော့မှသဘောမထားအောင်ဝါသနာပါမှပဲလုပ်ချင်တယ်အဲ့မှန်ပါဗော။ဆရာကော်ဖီလေးအေးလို့ပဲ။ဒါနဲ့ဆရာဟောအလုပ်တစ်ခုလုပ်ပါလိုက်။ဘာ?ဒါအလုပ်မဟုတ်လို့လား။အလုပ်မဟုတ်ဘူးလား။စိတ်ဆိတ်မရှိပါနဲ့ဆရာ။ဒီပညာဆိုတာခက်ခဲနဲ့နေပြီးတန်မှုရှိတော့စီးပွားရေးအနေနဲ့ကြတော့မထွန်းကားနိုင်လို့ပါ။โอ้ไม่รู้หรอกกูหีมันแจย่องเอาหลบอ่ะล่ะสึกช้ําตาซุจกตะเพ้ไม่ผิดจริงกูฉ่องนี่ฉ่องป่าวสิมนุษย์ปัญญาตะมาสิสิผิดจริงดาจกหีมันแจโอ้ดันเนี่ยซ้อๆลงมาเสียหาပြောเลยดิชิ้นซ่าอ่ะสึกได้ไม่จักรู้ดิอะล่ะคันน้าจะไม่ฉี่ดีหรอกนายကျုပ်အောင်တော့အပေးနှလုံးရဲ့ခံစားချက်ကိုမိအောင်မလိုက်နိုင်လို့နေမှာပေါ့ကျုပ်တချင်းလေးရမင်းလေးဟာအပြင်းမတကယ်ရှိတဲ့မင်းလေးတော့မလှဖြစ်နေဒီလိုဆိုဆရာတင်စားတဲ့မင်းကလေးအပြင်းမတကယ်ရှိဖို့ပေါ့နော်ကျုပ်ဆက်ကြည့်တဲ့တချင်းလေးရမင်းကလေးဟာလှတဲ့နောက်တော့လှပါတယ်ဒါပေမဲ့ခင်ဗျားတော့မပြည့်ဘူးဖြစ်နေတယ်။အေးလားကျုပ်ပြောခဲ့တဲ့စကားတွေကနှောက်ယှက်ဖြစ်သွားရင်တောင်းပါမယ်။တန်းတန်းရှင်းရှင်းနဲ့ပြောရဲဆိုတာကျုပ်။ကျုပ်မျက်စိထဲမှာတော့ရိုးရိုးလေးနဲ့တကယ်ကိုစလို့ပြောမိတာပဲ။တခြားကြောင့်ပြောပါဆရာ။မမနေတတ်တော့မဟုတ်ပါဘူး။ရှင်းရခန့်ခန့်နဲ့ကျုပ်အသာဘွက်တစ်ချင်တစ်ပုဒ်ဆက်ချင်တယ်။ဒါပါပဲ။ဇဝင်းဇဝင်းဇဝဲပန်းရဲ့သင်းရနဲ့ကျူကျူပြူပွေးရဲ့မွေးမွေးလေးပြေးရင်အောင်ခွဲမူရာဆုံကျွဲညာဘဲတွေ့တွေ့လွယ်ကားသာရင်းရဲ့စိတ်စိတ်လမ်းပင်လမ်းလူမဲ့ခိုင်ပန်းလုံးဆန်းရောင်တုံလွှမ်းချေကြောရှက်ကပြုံးနေစကံလေမူဝံတမင်းဝင်းနေအဖြူကံသိနေသိနေရည်ကြည်ပါပေတဲ့မူဝံတမင်းဝင်းနေအဖြူကံသိနေသိနေရည်ကြည်ပါပေတဲ့ဝေးကြီးဝေးကြီးယူယူနေနေဒီဘွယ်เป็นชีสุจังเลย
ไม่อยากจะพี่เนี่ยล่ะตอบกูไปจังผู้ใหญ่ไม่รู้กูลาแกบ่าเด้ตู้ยังดูหลบไปงาแล้วเปลี่ยนออกมาซ้ายไล่เลยบ่าเกษาสิเฮ้ยซ่าเหรอว่าเทนเนี่ยตู้ตะมี้เนี่ยไม่เป้ซ่าเหรอแม่เทนเนาะเนี่ยหลบไปอ่ะละกาเจอล่ะว่าตู้ไอ้มายุ่งเชิงกูมันนี่ปั่นชิเนี่ยตะไคร้ตายောက်นี่เด้อยุ่งเชิงตะแท้อัดเทนโหเด้อไอ้มีพอจ่อเป้บ่รู้ท้อมาตะชิ้นนี่ก็ยောက်หมดบ่าบ่าเราย่ามาหมดเลยเด้อครับเนี่ยเอ้า
င်တဲ့စကားပြောရမယ်ဟဲ့မောင်မောင်ဝတ်သွားတော့မိကံကောရဲ့မင်းသားပါဖြစ်နိုင်တယ်ဒီမှာကိုရောဗျာမောင်ဘခက်ကစီးရီပါနေနားလဲအောင်မှာမဟုတ်ဘူးဟုတ်လားအဲ့တော့ကိုရဲ့အောင်ကိုထူးဆန်းရှိတဲ့အတိုင်းလုပ်ပေးလိုက်ပါဒီလိုလုပ်ပါလေနောက်လဲအရှိသဖြင့်ဆက်ဆံအောင်မှာဆိုတော့လောလောဆယ်ငွေ400လောက်လက်ခံထားပါ။တချင်းကြီးကိုဒီဘက်တော့အချိန်ရပါမယ်။ကျွန်တော်ရရမယ်အကြောင်းအရာတွေပေးပြစီ။အော်ဟုတ်ပါရဲ့ဒီလိုပြချစ်တချင်းမိမိကြွကြတယ်။မင်းသမီးတစ်လက်မင်းသားတစ်လက်ပြလေးတဲ့အတွက်နောက်တစ်ပုဒ်ကအမှိုင်ကလေးဒါပေမဲ့တိတ်လွန်ကြီးမဟုတ်ဘူး။ဟုတ်ကဲ့ကျွန်တော်စူးစမ်းပြီးရေးပေးပါမယ်။ကျေးဇူးလဲတင်ပါတဲ့ကိုကြီးကျွန်တော်တို့ဖွင့်ပြပါကောင်းပါပြီဗျာကောင်းပါပြီမမခဲ့အေးစိတ်တွေ့ကြပြီတော့ဟုတ်ကဲ့အဲ့လာမယ်မမခဲ့ရန်ကုန်မှာကသူ့အတိုင်းဝိုင်းနေသူကွာလူသစ်အတွေ့နာမည်တလုံးရဖို့ဆိုတော့မလွယ်ဘူးကျွန်တော်သဘောပေါက်ပါတယ်ကိုကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အေးဒီလောကတွေကိုဝင်ရင်စိတ်ရှိရမယ်ဇွဲရှိရမယ်လောကကြီးမှာမဖြစ်နိုင်ဘူးဆိုတာမရှိပါဘူးကွာမဖြစ်သေးတာပဲရှိဟုတ်လားဟောဟေးသမီးတွေစာမေးပွဲနည်းလို့တင်ထားရထားရဆိုရင်တချီကြီးညာရှိလို့လိုအပ်တင်ကစမ်းနေအောင်တော့ဟုတ်ကဲ့ကျွန်တော်ပြန်ဝင်ပြီပါစာကျက်နေရဆိုလို့အားလာလာနဲ့စံရမတီးပဲနဲ့ဟိုးတနေ့ကသွင်းသားတီးတုံးလာနားထောင်နေတာ။အော်ကိစ္စမရှိပါဘူး။တချင်းသာကြရင်လည်းစာကျက်ရပိုကားမှာပေါ့။ပိတ်ကြည့်နေပြီးအုံနာရှင်းသွားတာပေါ့။ဒါနဲ့ဆရာ့အရှိတကားဘယ်လိုဖွင့်ပေးလဲ။မတ်ရွှေ။အော်။မင်းအပြင်ထွက်တာနဲ့မိမော်လည်းပျောက်တာ။ဒီကောင်လေးစာလည်းကောင်းကောင်းမကြည့်ဘူး။ခင်ဗျာဝမ်းသာမှာတော့မသိဘူး။ကျုပ်အလုပ်တစ်ခုလက်ခံလိုက်တယ်။ဦးမပြောပြသေးဘူးတဲ့။ဟမ်ဖေဖေတော့မပြောသေးဘူး။
ဆန်းရအတူတင်ပေးပြီးပုံလားဆရာမဟုတ်ပါဘူးဦးရဲ့အဆက်အသွယ်နဲ့ရုပ်ရှင်ကုမ္ပဏီတခုကတချင်းနှစ်ပုတ်လာအပ်သွားပြီလေဟာဝါသာလိုက်တာဆရာရဲ့ဒါဆိုဆရာနာမည်ကြီးကိုလမ်းစာရသွားပြီပေါ့ဟိုနာမည်ကြီးတာမကြီးတာအကြောင်းမဟုတ်ဘူးကိုယ့်လက်ရတိုင်းပြီးကိုတင်ပြခွင့်ရတော့ပဲကျင်တတ်ပါပြီကျုပ်ဘဝမှာမျှော်လင့်ချက်ကြီးကြီးမားမားမထားပါဘူးဗျာ ဒီလိုလဲပဲဟုတ်ပါလေဆရာကြီးရီမန်းချက်မျှော်လင့်ချက်ခန့်ချီချီခန့်မိမိထားမှတန်ခါကြမှာကို့အားနေချက်နဲ့ကိုဆိုပါတော့လေရီမန်းချက်တို့မျှော်လင့်ချက်တို့ဆိုစိတ်ကူးပါပဲစိတ်ကူးကနေအကောင်းထည်ဖော်ဖို့ဆိုတာမလွယ်တော့ เนาะเสียก็ล่วยดาเนี่ยขัดตาขัดตาปูมีตําหมดสิเนี่ยเสียไปเปล่าหมดนี่หรอเอาไปแค่ตาโตตันโกท่าได้ด้วยแหละโหขะเหมียด้วยอภิอ่ะแค่มะล่ะไม่ติดมีกุนตะคู่มีบะยาสิมีบะเสียขะเหมียบัวผีพ่ออภิหลูเตี่ยวกูย้วยย่าတော့แม้อฉิ่งยောက်ลาไปซื้อ ခင်ဗျားဘယ်လိုလူမျိုးကိုရွေးမယ်လို့စိတ်ကူးကြလဲရှင်ရိုင်းနေလို့တော့မအောင်မိပါနဲ့ဘာကုံပွဲသူမှမရှိတဲ့အညာတရားတယောက်ကခင်ဗျားကိုချစ်နေတယ်ဆိုရင်ခင်ဗျားဘယ်လိုဆုံးဖြတ်လဲမကုံနေပါရင်မမက်ပါဘူးဆရာဒါပေမဲ့ ไปมาสงครามไปมาได้ไม่ใช่ป่าวจุ๊บอ่ะจุ๊บสึกกูจุ๊บนายหยองแท้ไหนเลยมั้ยรู้ทินแกดีโลทินมีล่ะม้าล่ะเว้ยไม่ทุบเอาเลยเปล่าแล้วซะเนี่ยป่วนๆเลยๆไม่ก้าวมาเลยกระบาอุษะเนี่ยอยากจ้าได้มีมาได้รู้ๆเปล่านี่จ้าสึกา ခင်ဗျားကိုကြုတ်ချစ်တယ်ခင်ဗျားရဲ့အလှကကြုတ်စာဖွဲလို့မရနိုင်တော့ရှင်ကြီးတိမ်မွေလို့လေဒါမဲ့ကြုတ်အိတ်အလှကိုချစ်တာမဟုတ်တော့ခင်ဗျားရဲ့အတွင်းစိတ်နဲ့ဝါဒနာကိုချစ်တယ်မမတောင်းမှန်ပါတယ်ဆရာမဘလို့ပဲဝေးရဝေးရဘာပဲစားစား ရောက်ရဲနိုင်ပါတယ်ဒါပေမဲ့မဆစ်စည်းရမဟုတ်အချက်ဆုံးပဲဆစ်စည်းရမယ့်စကားစင်ရမယ့်စကားတွေကိုဆက်ပြီးပြောပါလိမ့်ရောဆရာကျုပ်ရဲ့အပြစ်လုံးကထားလိုက်ပါလေကျုပ်ရဲ့ဘဝချင်းကအောက်တန်းကြပါပဲကျုပ်ရဲ့ချစ်မေတ္တာအောက်တန်းမကြဘူးအများနဲ့ထိတ်ဆုံးမှရှိနေစေရုံးစေချင် เสียเตี้ยวนี่เลยเว้ยจิญญูเปียเสียเสียที่แท้ป่วยมารู้ไม่อยากสงสิเสียอะไรมั้ยลูไล่ไหนมั้ยมาอแงเลซ้านี่มั้ยสว่าเสียชมมาเนาะเฮ้มาทีมาจีซันดูแลลูก ไม่เล่นไม่เล่นกว่าหนูไม่ชอบจะมาแบบนี้ตุ๊ดๆนี่อติไปแล้วบ่กว่าอ้าวลูกอ้าวไปก็ดีๆเลยอ่ะดิแม่ๆบ่พอเนาะพอมาดูมาพอมาสู้ลูกพอเหรอเนี่ยบ่พอหรอจ้ะมาดิใช่มาที่ก้าวแทงก้าวนะกูสิซ่าเปลี่ยนไปใส่อยู่ดิเฮ้จ้ามอไม่เป็ดแล้วส่องเลยล่ะ โอเคโอเคเอาลงไปก่อนคุยกันจ้ามาไม่ด้วยทีนี้อีใครเนาะฮะบ่ทําไมจ๊ะมาเนี่ยสุไล่เลยอืมมาอย่าเจริญด้วยเคถ้าเราหมอยไล่มั้ยมุ่นตัวก็ดีกว่าป่ะฮะตะมี้อีสิต้องไปเสร็จกูนี่ล่ะ
်ပါလို့ဆိုတော့မယ်တခါတည်းသွားကြတာပေါ့မှန်ပါပါကြာပါကောင်းတယ်ကောင်းတယ်ခင်ဗျာနဲ့ဝယ်လို့ပြစားအောင်ခင်ဗျာဟောပြီးခဲ့ပြန်အေးအေးမအားတော့အရင်တိုင်းပဲဟွာလည်းမဟုတ်ဘူးပိတ်လည်းမပိတ်ဒီလိုပါပဲကောင်းစေချမ်းသာအောင်နေရကော့ကော့ဖီဖြော်ရောအရင်တို့ခါခါပဲလားမအားတခါပြောတမျိုးဘယ်တော့မှမလုပ်ဒီတိုင်းဆိုဒီတိုင်းပဲဟုတ်ပါတယ်ဗျာဟုတ်ပါတယ်ရော့ဒါမှမယူလိုက်တော့ဒါရောတမိယူမယ်嘿你怎么这样呢想到多美呢我们吃吃就行了你们想到没了怎么来了怎么来了妈妈的话就我爸来给我搞了不妈的刚才到了看刚才就多点了吧你一天妈妈他没有他了在那儿妈就来的爸爸呢ရှိလားရှင်။အော်ဘယ်သူများလဲလို့။လာလေဦးမအောင်။ဟောကျွန်တော်ကလည်းလူပြူဘက်ကလည်းလူပြူဆိုတော့ကျွန်တော်တို့ကချက်ကျွေးမဲ့လူမျိုးရှိတာနဲ့ကိုယ့်ကိုချက်ဆန်းနေကြတာ။ဆရာကဘက်ကော။အော်ဘက်ကလား။ရှိဘူးဗျ။မြို့ထဲကနေသွားတယ်။အော်ဘာကိစ္စရှိလို့လဲ။ကျွန်တော်မှာကလေ။ရောက်လာအထူးကိစ္စမရှိပါဘူးသူစီကစာအုပ်လေးတုပ်ငါးချင်လို့ပါဩော်ဒါများတခြားလူတွေမှမဟုတ်တာကျွန်တော်လည်းဖြစ်ပါတယ်ကဲထိုင်ပါဦးဟုတ်ကဲရောက်ဟောဒီပါဗျာအဲ့ဒါသူစာအုပ်တွေထဲပဲဝူကြီးပဲဒါစာအုပ်တွေလည်းတော့မသိဘူးဟိုလူပြောဆိုတော့လေကြည်သားသာရင်းနှီးပေါင်းချုပ်တွေပဲပိုင်းပါနေမှာအဲ့ဒါကိုယ့်အကူသာအေးစေစိတ်ကြိုက်ယူပြီးပါတယ်ဒီမှာထားခဲ့ဒါပြီးကျွန်တော်တိတ်လိုက်ကျွန်တော်သွားမှုလိုက်ဦးဘုံဘုံချက်လိုက်ဦကြည့်တော့ဒီတော့နေစောင်းလို့ချင်တာနဲ့ကိုပိုင်းရင်လာချပြလိုက်အနေမတွေ့ဘူးအော်ခင်ဗျားရောက်နေရတဲ့တော့ပဲဒီနေ့တချင်းသပုတ်သွင်းတာငွေ900ရခဲ့တယ်အဲ့ဒါခင်ဗျားကိုအမှတ်တရလက်ဆောင်ပေးချင်တာနဲ့အမှုပညာအထည်အမှတ်အဖြစ်ဟောဒီပန်းစုံမီရဲ့ပေါ်ပင်လေးကြည့်ကြည့်ပါဦးတန်ဖိုးတော့ပိတ်မရှိပါဘူးကြုံကြလည်းနည်းနည်းပါးခြံထားရသေးတယ်စောင်းလေးပါလေးဝယ်ဖို့လေးအဆောင်လေးဆရာမိုးစဲရဲ့ဆောင်းလားဗီတိုဗင်ရဲ့ဆောင်းလားဒါမှမဟုတ် history of music လားဟာခင်ဗျာဒီဘူးလေးရဲ့ဆောင်းတွေတွေ့သွားပြီ ਨੇ တူလေဘယ်ဗျာကျုပ်ဒီဆောင်းတွေဘယ်ဖတ်တာပါဂီတဝါနာဘာမှန်းသိလို့ငွေချင်းတယောက်ကလက်ဆောင်ပေးတာလေအဲ့ဒါခင်ဗျာအားလည်းဒီနေ့ဖတ်ပြီးတော့ကျုပ်ကိုပြန်ပြောပြပေးပါလားညစမ်းမအောင်ဆရာငွေချင်းကဖတ်ပြီးသားအဟောင်းလက်ဆောင်ပေးတာလားအစ်စ်ကိုဝယ်ပေးတာဟာအသက်ဆက်ဆက်တွေပေါ့ဗျာနိုင်ငံခြားကိုမှာပေးထားတာဖတ်ပေးမဲ့သူမရှိလို့ဒီဘူးထဲမှာတင်ထားရင်ဟောင်းကုန်တာဆရာရှက်တတ်တယ်လဲဆိုပြီးရလုံအောင်မထမ်းတတ်တာမျိုးဖြစ်နေမားတို့ကကိုမဲနဲ့ဆက်ဆံတာပဲသဘောကျတယ်ဟုံးကွယ်တာမူသားနဲ့တူတူဗျာကျုပ်ဘာမှမဖွင့်မလဲဆက်ဆံလို့ဆရာပြောတယ်လို့အစောကအသက်ဆက်ဆက်ဆိုရင်ဘာဖြစ်လို့မင်းကြီးတားထားပါလဲမင်းကြီးတားသွားလဲမသိဘူးเนาะဒီတစ်ခုရောဖြင့်ခမည်းကိုဖုံးကွယ်ထားမိတာ
มาเลยวินคามาเลยเปียดาเลยเจ้าสิลูกอ่ะจุ๊กยวยเฉ่เลยမျိုးသမီးဟာจุ๊กကိုအညာတွရခေတာသမားတယောက်အနေနဲ့ပဲတည်ထားစေခြင်းတယ်ရှင်းရှင်းပြောရရင်ဗျာခမည်းရဲ့မြစ်တော်จุ๊กအတန်ရှင်းဆုံးနည်းနဲ့ပဲခံယူခြင်းတယ်ပကာပနာရောထွေးပြီးจุ๊กကိုအထင်မကြီးစေခြင်းအဲ့ဒါจุ๊กရဲ့စေတနာပါဒီစကားတွေဟာခမည်းကိုဒုတိယအကြိမ်မြောက် ကျောင်းကြီးပြန်လာမှသူတို့ဘက်ကဘာများကြောင့်ထူးသေးလဲ။အကျောင်းထူးစရာလူလူလားရှင်။သူတို့နဲ့ပြောဆိုထားပြီးပုံစံ။ပြောဆိုထားတာတော့ပြောဆိုထားတာပေါ့ကွာ။ဒါပေမဲ့သူတို့သားကအမေရိကကဘွဲ့လွန်နေပါလေယူလာလို့ဘဝင်မြင့်ပြီးသဘောထားတွေပါလေများပြောင်းသွားသလားလို့ဟေး။မမ
ကိုကျော်နေ့ရှာဖုံးလာတယ်။မမော်နဲ့ရုပ်ရှင်ကြည့်ဖို့ချိန်ထားလို့ပါတဲ့။ဟာဒီကောင်မလေးဘာမှလဲပြောမထားဘူး။လုလိုက်ရင်ပေါ်တိပေါ်ဆန်။ခင်မောင်ကျင်းနဲ့တန်ရောက်အဲ့ခါမှလိုက်သွားတယ်လို့ပြောလိုက်။ဟုတ်ကဲ့ပါ။အေးမိမော်ဆိုတော့နော်။မိမော်မငေတော့ဘူး။အရွယ်ရောက်နေပြီ။ကိုလူနဲ့လိုက်သွားဒီလူနဲ့လိုက်သွားနဲ့အဲ့ဒါကြည်လဲပြောထားအောင်။သမီးကခလေးစိတ်မကုန်သေးပါဘူးရှင်
มาตะโบ้โหตีข้าวจี้ไปบ่ล่ะอารมณ์จีนน่ะมาก้าวเลยเนาะตรุจีนเนี่ยจ้องนี่ไปตุยไปมาอะเง้แม่ไม่ทีมาอูอืมดิเกษตรมีว่ะนั่นเล้ถั่วลายปั๊สิปั๊สิเนี่ยผิดตัดลงๆอายุมาไม่หมอโกร้องอติไม่ไปทาวเอ้ก้าวเนี่ยจุกกะอภีสุรเนี่ยระกาไร้ม่วนเปียวหลุไม่ก้าวอืมเสียสกานเนี่ยสินเนาะพระเอ๋สุบีเนี่ยระกาไร้ม่วนไปบ่าเนี่ยฮึอีบากว่าอีบาอีบา เนเน่นอกจากว่าเปล่าเลยกันมาอ่ะนี่เย็ดดิตอกล่ะล่ะมอ ไอ้มาข้างหน้าเนี่ยมีเยอะสินะเนี่ยกูลงไหนเนี่ยจะมีกูไรเนี่ยต้องใส่ใจจ้ะแค่นี้กูก็ทันกูก็มีกิจสัจฉิมอยู่เลยเป๋ไม่มาพี่ไปฝ่ายมันเนี่ยปัดติดลายไงกิจสัจเนี่ยได้ชื่อซะตีตาเนี่ยกูว่านี่ซ่าตะนะนี่อ่ะไม่รู้ซ่ามันเป็นอะไรยิ้มเสียอาจารย์มาไม่ใช่ดา ทุกอย่างเป็นยังไงที่นี่บ้างไหมโหดงเรียบมามาปู่มาเต็มมาเต็มสิ่งไม่เปลี่ยนไปเช็คเกอร์สุดมาตีมาเลยมาตีอย่างไรตีตาเว้ยมาเลยสิ่งไม่เปลี่ยนมาอู้เช่นนั้นแต่ตั้งเงี้ยเช่นหาตั้งเงี้ยเช่นมาเว้ยตั้งเงี้ยที่นี่รู้สึกสามเงี้ยเช่นมาดูออกมาเลยปัญญาเลสส่งมีดูจริงจริงเลยน่าเลี้ยงมือชีบีชีเยี่ยสุดเลยเปลี่ยนดูจริงจริงส่งมีดอกเงินอะไรตั้งมาเลยจะเอาหมด ตีเลสิกรู้มีมาแน่เลยมาดีกิจใจไปบ้ามาไม่ซึนาดิลุ้นแล้วเป็นนี่จริงเนี่ยเป็นเราซึนามาเลยไอ้เป็นเราซึนามาเลยสุดเราเว้ยซึนาเลยอุ้มเฮ้ยพี่พี่เราวะกูไม่เศร้าไหนเนาะ เชิดปีมีอะจบโตมาป่ะ
ကျုပ်အိမ်ထဲဝင်လာမိမှာမဟုတ်ဘူး။တော်ရဲ့မအောင်နောက်ထပ်ဘာမှမပြောပါနဲ့။စုံအောင်တော့ပြောပြစေ။မမသာခုလိုရည်စူးပေးသားရှိတယ်။မစရာမရနိုင်တဲ့ကြောင့်ကျုပ်တောင်းမိမှာမဟုတ်။တောင်းပါလို့စရာ။စရာကတော့မဘာမှမလုပ်နိုင်ဘူး။စရာကောင်းခုလိုရွေးတိုက်တာမသိစိတ်ဆိုးနဲ့သိလား။ဗျာ။ကျုပ်ဘာများရွေးတိုက်မိလို့လဲ။ ပြစ်စီတဲ့ထင်လို့တောင်းမှမလာဘူး။စရာထင်တာကောင်းတော့မဟုတ်ဘူး။သူများစော်ကားမြင်သားနဲ့ကြည့်နေရတာသိအံ့ဩတယ်။စိတ်လဲစော်တယ်။ဒီလိုဆိုကျုပ်ထင်တာလွဲသွားပြီ။စော်ကားနေတာလို့လည်းမရိပ်မိဘူး။မှွန်ထူပြီးကျုပ်ရင်ထဲမှာမီးတောင်ကြီးပေါက်ကွဲတယ်လို့ခံစားလိုက်ရတယ်။ မအောင်လက်လွတ်ခံမှာကြောက်ပြီးသိတ်ဆိုးရင်သွားတယ်ကျုပ်ကိုခွင့်လောက်ပါမနော်မဆေးကျုပ်လေးမအောင်အပြစ်ကင်းတဲ့ကလေးလေးတယောက်တနာ ခါတလေရင့်ကျက်တဲ့အမျိုးသမီးတယောက်လိုလေးစားတယ်။မနေစရာနားလဲပါတယ်။ဒါပေမဲ့စရာအမှုလိုက်ဖို့မတ်တတိမရှိဘူး။ကျုံနဲ့မချာပင်လေလို့အသားဆီးရှိရစွာကျုံသေး။ဒီနေရာမှာတော့နှစ်ယောက်စလုံးစိတ်အစင်းရဲမခံစေခြင်း ရောက်ရောက်ကတော့အနစ်နာခံရပါပဲ။ကျုံရှိတာကောင်းပါလေ။ဟဲ့ဟဲ့။ဆရာပဲဟိုမှမတော်အောင်။နောက်ဖြစ်မဲ့ကိစ္စနောက်မှဆုံးဖြတ်။မော်လင်းကိုကအတန်ရုံအခံဝေးခေါ်သွားလိုက်။ပါတီကြီးခေါ်သွားလိုက်။ဟိုတယ်ကြီးခေါ်သွားလိုက်နေ။အဲရကဘယ်လိုသဘောထားမှမသိဘူး။ဟော။တန့်ခဲ့ရဲ့။ မောလူလူလာနေတဲ့တဲ့ခုမျိုးဆက်ဆံတဲ့ဆိုတော့အေးအသိပြီးသား။မားတော့တမျိုးပဲတော့မြင်သိစင်း။ဘယ်ရောင်မျိုးဆက်စီရပါလဲ။တော့ကင်းင်း။အင်းမျိုးမဟုတ်ကင်းင်း။ကိုရောနိုင်ငံသားမှာသုံးလေးနဲ့တွားနေတော့မတို့အိမ်သားတွေကြောင့်သိချင်ပါသေးတယ်ဗျာ။အချိန်စောင်းရှိတယ်အေးစေးတနေရာမှာတွားစားတော့ကြအောင်။ဟုတ်တယ်။ အစိုးရမောင်အင်ပြားမှလည်းပြင်းနေဒီကျေဆိုရုပ်ရှင်လည်းမမီတော့ဘူးရန်ကင်းမှာကုတ္တငယ်ချင်းအခန်းလို့သိရှယ်ပြီးအင်းစီပေါ်နာကြတာပေါ့ဟာဗျာလူမနေတဲ့အင်ဆိုတော့ဖုန်းတော်တော်နဲ့ညက်ပတ်နေမှာပေါ့ရောက်တော့တွေ့ပါလိမ့်မယ်ဗျာအခန်းထဲမှာဆိုရှင်လေးပစ္စည်းကအပြည့်ပဲ setting sofa TV dead ရေကတိတာထဲမှာကျဲဦးဝဲဦးကြောင်းငါတိတာပန်းကြီးညစီချင်းနားဆင်ဆိုရင်လည်းတွားလေโอเค ရှိတယ်။မော့တော့ချောင်းနေစာမလို့မော်နားလေမာတို့ကိစ္စကိုဒိန်တို့မှမပြောရင်ပြေးရောမလားမာဒါပဲပြောမယ်စာမော်သိတယ်မာတို့ကိစ္စကိုမော်စိတ်လဲမဝင်စာဘာလဲမထောင်ချင်ဘူးအခုပြောမှဒီကိစ္စမဟုတ်ဘူးညီမေမော်အတွက်ပြောချင်တာမော်
ညီမကလေးလည်းမဟုတ်တော့ဘူးပညာလည်းမနေတော့ဘူးမော်နေတဲ့အချိန်သာစိတ်ကပြက်လွန်းနေကွယ်စားခြင်းနဲ့အချိန်စားပြန်ခြင်းနဲ့အချိန်မှပြန်နောက်ပြီးဒီပါတီတွေကပွဲတွေရတယ်တို့ရင်ကြည့်မှာမဟုတ်ဘူးညီမမင်းကလေးနေနေနည်းနည်းမှမတင်တော့ဘူးဒီတော့မော်မော်ကလေးဟုတ်တော့ဦးမမော်တိရေ มาโลเนวองไทมอမျိုးစုံတော့ဟုတ်တာပေါ့ဒါပေမဲ့မော်တို့ကတော့မာလို့အင်းလေးမမကင်းချင်းဘူးမာကိုမင်းမကျင်နဲ့နဲ့ပြောနေတယ်မော်ဒါပေမဲ့မာကိစ္စကိုတော့မပြောအခုမော်အတွက်ကိုပြောချင်တယ်မော်ကျက်စားနေတဲ့ပေါက်ဝဲချင်လုံးမအောင်စိတ်မချတဲ့ပေါက်ဝဲချင်ပဲအဲ့ဒီပေါက်ဝဲချင်မှာအကျင့်သိက္ခာဆိုတာလည်းမရှိဘူးစာရိတ္တဆိုတာလည်းမရှိဘူး มาอเมียเนี่ยเหรอห่มมาบ่เลยชวยซ้องกอกจีตีมายินเจ๋เลยโหลเทมมาบ่มอรัวก็โหลเก่นิดเดียวแล้วก็ยินเจ๋หมู่อยู่แทบจะไม่เนได้อูตอยมาเตียวเนี่ยเตียวเสียเลิกเสียแล้วไม่รู้ซ้องมาเสียแล้วไม่รู้โกอตีเนี่ยโกโกไฉตาโกลงนี่จ้าบ่มาเปล่าจ้าไม่รู้เปล่าได้มั้ยบ่ไม่เปล่าก็ไม่ผิดมินี่บ่มางาจิไม่เนได้อู นี่ซ้อมมาอ๋อหมอนี่มุ้งซ้อยอ่ะหมออาจารย์หมอแท้เนี่ยมาป้อตีนี่ลูกล่ะฮ่าๆๆดาสวยม้าเนี่ยอีเหี้ยตลอดอ่อนอ้อก็ก้าวมาเว้ยเนาะเฮ้มึงก็เอาเปล่าจ้ะไม่รู้อยากจ้าเตียพ่อยาวไล่เฉยไม่ตรงมาเปลี่ยนอะไรสรุปไม่ไม่ก็ไม่พอกูแท้บ้าไม่มาก็ไม่พอยาวไม่เรียกมาสรุปล่ะเอ้ฮ่าๆๆไอ้จองควยนี่แหละสรุปไปแม้บ้ามาจ้าไม่ตีเลยอนุอ้ายมันแท้แน่มี มึงไม่เอาไปลงนี่รู้เลยลูกเฮ้กูก็ไม่ติดหรอกแค่เนี่ยตอไม่มาอยู่ได้ทางเนี่ยเฉยไม่จอเฉยจอตั้วเนี่ยตั้วลาเนี่ยลาตั้วลงไปซะตะกระเด้ไม่มาได้กุมเตะเข้ามามาถอดเลยตะมี้ดีเว้ยจิเดียวซะบ่าวกูเอ้มีก็ตะมี้ปิเลยไกลไอ้มาเนี่ยเนเนน่ะมองดอรู้ฉินไหนลงนี่ล่ะบ่มาแหละอลกาเว้ยหมอไอ้มาไม่ใช่แต่น้ามอกู ส่งมาเต็นน่ะส่งมาสอบๆเต็นน่ะสอบๆออกมาครูรออ๋อไอ้ถิ่นเหญ่นลงมาเลยกว่ามาเลยส่งมาจ๋าชิงส่งมาบาเลยตรีเลยไปดาเวใกล้ๆสกาชิมหนีจ๋าเนี่ยเนาะนี้เลยดีนี่อ่ะซาไปแล้วปิงก็ไม่ถั่วหรอกกูดูลาพอๆไม่ไล่อ่ะดาเวอ๋อไม่มีอ่ะเลย ตมิตัวล่ะสะสะเลยล่ะลูกจีนหลูก้องเนเน่บ่ามาหลูกะเลกะเชิงเนี่ยติ๊กๆบ่ขึ้นเนี่ยบ่ฮู้เมิบ่ามาเปล่าจ๋าบ่รู้หมอเปล่าเด้เนี่ยอาจารย์มาหลูเปล่าเว้ยหลูแล้วมาเฮ็ดแต่นี่มันนี่รู้มันรู้ตบอดตุ๋นเนี่ยหลูซ้าญ้อเราบ่ฮู้ป่าวบ่าคงรู้มาแล้วบ่ใช่บ่าว ถ้าบิเมยอกจ้าเปี่ยวมาชื่อติดชื่ออัดได้ยีชิ้นเนาะชื่อตัดปัญญาเนี่ยแหละเปี่ยสุเนี่ยสาริตาได้กล่าวเนี่ยพะยายีบรรเมียบาลิเปียวซ้ําเปียวซ้ําเนี่ยๆตะมี้ติยะนะเมติเปียวซ้ําดุสิยะมาเลยมะเมยตุซ้ําเนี่ยจ๋าโกบะแค่ป้อเฮ้ ဖေကြီးကြားတယ်လားယင်ကောင်းပြီဒီနေ့ကစပြီးတော့ဘာခက်ကိုချောင်းဝဲလောက်မိုးစရာဟင်ကြီးလဲချမ်းအပြင်ကိုအထွာတမက်တောင်ထွက်မဲ့မကြနဲ့ဒါပဲကဲသမီးကြီးမောဖတ်မှာမေးအချိန်ဆွဲနေတော့လို့ဖြစ်ဘူးဘို့ဘလို့စီစဉ်ထားတယ်ဆိုတာပြောပြလိုက် ดีรู้ชื่อเลยกว่ามิ้นหามิ้นบัวกูมิ้นผ่องๆตันๆทูรอกท้วนไหนมาหมอบผู้สร้ามิ้นกูมิ้นแลติมาบ่าดามิ้นอย่างสงอาแน่จะเป็นมิ้นติเต็นตลอดติดทาไปดากิสาเวลีมิ้นเนี่ยเข็มมองจีเนี่ยเตซาบ่
တို့များသဘောတူစီစဉ်ထားပြီ။ဒီကိစ္စမှာမဟေဆန္ဒမပါသေးဘူးလားမို့။မကာယကရှင်အနေနဲ့ကြည်ပြူနိုင်မကြည်ပြူနိုင်ဘူး။မမေးတော့ဘူးလား။ညီတို့ထုံအာလူတော်တို့ရဲ့မိမဆာမျိုးခင်မောင်ကြီးတို့လူမျိုးကတန်းတန်းဆွဲဖြစ်နေဆိုတာညီတိုင်တောက်လို့မှတ်တို့များသဘောတူစီစဉ်နေဆိုတာရုံမညီမရေတို့တို့မပါပါဘူးဒီနေရာမှာမုံနဲ့မနဲ့မတူပါဘူးမုံတို့ကမြင့်ဆုံးမှန်းတဲ့လူတွေမြင့်ဆုံးရောက်မှစစ်ချမ်းသာမယ်ထင်တဲ့လူတွေမာတော့အမြင့်ကြည့်ပြီးကြောက်တဲ့လူပါကာမစီရရဲ့နေပါသေးထင်းတဲ့ဖနှက်ရှင်စစ်ချမ်းသာတာနဲ့ရောက်ရတဲ့နေချင်းနေအမေအမေကဲလဲတက်တိကောင်းနေပါလားမမင်းကြီးမဟင်မမေတို့သဘောမတူရလူမယူနဲ့ဆိုမယူပါဘူးမမေရဲ့တမီးဘလို့မှမေတ္တာမထားနဲ့လက်မခံနဲ့နဲ့တူရောမယူပြစေနဲ့မမေမေတ္တာရှိလို့ပဲယူမေတ္တာမရှိမဲနဲ့ယူယူခင်မောင်ကြီးကိုတော့ယူဖို့ယူရမယ်တို့အားလုံးစီစဉ်ပြီးပြီဟင်အကိစမမစာပေးခိုင်းလိုက်လို့ဟုတ်အေးပြပါမယ်ဆရာကျွန်တော်လစ်ပူးလာခဲ့ရကျေးဇူးပဲဗျာဆရာအကိုပုံဝင်ချင်းကဂုံပကာတနာအရှိန်မာရီကျော်လွှားနေအောင်မမပင်ကိုတတ်တိမရှိခဲ့ပါမယ်ဆရာအကိုအပေါ်မှာထားရှိတဲ့မြတ်တာစင်မြတ်တာမှန်တတိယမွေးပေးလိုက်ပါပြီ။ခင်းညအိမ်နောက်လေကားမှာလာဆောင်ပါဒီနေ့ပဲရှိတော့တယ်မ။ဒါနဲ့မမေဂျော်နီတရားကိုခုတလောပြောင်းချက်သားကောင်းနေလိုက်တာအိမ်ကမလာတော့တော်တော်ကြာသွားပြီဒီဝေါ်လာသေးလားဟင်လူများစီလည်းမလာပါဘူးမရှိမနဲ့ဘာများစိတ်ကောင်းနေကြမလဲမှမသိဘူးဒီကောင်လားအညီရှိတဲ့ဒါစင်50နေစီရောက်နေမှာပေါ့မတော့ကိစ္စလဲအေးမြင်တယ်ဦးမမီတော်ကြာအဲ့နဲ့ထွက်ရမှာပေါ့စင်နဲ့ပေါ့နေရလဲဦးမေမမီတို့လည်းကိစ္စများများပြည့်စင်နေတာပါပဲတမီးရယ်တမီးရှင်မလားပိတ်လို့တော့လည်းမကောင်းဘူးမမီတမီးကကြည်တော်သားပျော့စီပျော့ဖတ်ထုံအာအာနဲ့ဒါပေမဲ့ဟိုတနေ့ကသူပြောတဲ့လေတာမမကြားရမလားသူ့အကောင်ကတိတ်အတင်ချင်းနေတဲ့ပုံပဲမောနောမောက်လုံးဝစိတ်ချအောင်မလဲသိလိုက်မှမမလုပ်ပါနဲ့သမီးရဲ့အချိန်ယူပြီးစဉ်းစားပါဦးမှာပွဲမ
妈，阿斌，哎，哪位？大家来帮我哈，妈。Jodoh ini tidak terlalu. Koko jinnya mami mungkin cawe me. Ni emak lelu betul apa makan ni. Kau mai dia kau kan doa rame. Mami sihir nari bu, dia mami lah. Kau lupa, mo. สังหารโยธาเลยโยธาลาบ่นี่โอเคดาบิเมอารมณ์ชีมาเว้ยจนเราสกัดถูกโยธาจิมาเลยอ๋อแล้วถ้าได้ชีมาปากกาตนาวิบารีเนี่ยบ้ามาจี้จี้จี้ลุซี้จิมาตู่อม่ามองน้องอ่ะรู้อมตันยินนี่เนี่ยสุยมิ้วไม่ตีนหาหลอกเลยจิ๊ดๆลิลิๆผิดซี้จิมาเลยครับอ๋อโมบ่ผิดเลยเนี่ยไอ้เสยรอตอกหาให้ทีเนี่ยคุณว่าคําว่ามุ่นน่ะจักเสียคุณว่าไปซะมาเนาะ Yes. Jo, di sana ada si Ishma, kemang jiu beli. Mami lelai gua. Kemang jiu bahaya mesurau, nak tahu ni ma? Mami nak cari dulu si Zen Biao Miro. Ii, lah mami. Ii. Ma si bahaya nama lelomo. Mo bahaya dale. Bahaya mana? Pungin tonga orang si nabi. Tu ne ma mau. Kemang jiu ne. ยังจ้าไม่มีเปล่าพระเจ้าเย็นนี่เลยมาขึ้นมังดีลูกเสียงมันดูร้องอะไรดีจะต้องมาดาวน์ชีบอะไรจะต้องดาวน์ชีบอะไร สูดเลยแล้วมาชอบสิเนี่ยสูดเลยอาลุงเนี่ยนั่นน่ะแบบเดียใจอ๋อดอกคิมิวตันุใจตุลุราซีเซียบารอบยา
ကျွန်တော်ဆိုတော့လေအစင်းစင်းတမျိုးကြောင်းလိုက်ကြရင်ပေါ့နေစားမအောင်ဖြစ်ရင်ဘယ်လိုဖြစ်ကြလဲကျွန်တော်တို့လည်းနည်းနည်းပေါ့ပြောပြပါဦးခိစ္စာမှားသားလို့ပါရှင်ကျမတို့ပေးစားမှာမမဟုတ်ဘူးရှင်တမီးငယ်မဖြစ်သွားပြီဟာဒေါခင်မြတ်တန်တို့ကလုတ်ပြီးနှခါကြည့်ရမှာဆိုလို့တခါတည်းပြီးကျင်ညာလိုက်တာနဲ့တူတယ်ဟဲ့တချင်းရဆက်အလွားတချင်းတွေတိတ်ရင်းနောက်ရိုက်နေကမ်းမှာအလွားမပါဘာကကလောနေတဲ့တော့တစ်ခါပြန်ပါလေ။လောနေအချိန်ကြာတယ်။လောနေချင်းပျော်တဲ့အချိန်ကြာတယ်ပျော်ချင်းဆိုတော့ပုံပြီးပျော်ရောက်တယ်။ဟုတ်ကဲ့။ဒီမှာခေါင်းကြီးဆာလာပြေးတယ်ငါချက်ချင်းလာပြုတ်။မရှိဘူး။ဘာလို့ရည်ကြီးလို့လဲ။လောနေရရှိရင်ကူပြီးလွန်းအောင်တို့လည်းပြန်ပြီးဖောက်တဲ့ချောင်းလေကခိုးစီရမယ်လို့တော့ကြီးမြမရှိမှစောင့်ခေါ်စောင့်ခေါ်လွယ်လိုက်တာပေါ့ပတ်စံမပေးရဘူးဟာခင်ဗျဘာလို့ပြောရလဲလကားပါကွာမင်းစိတ်ရှုပ်နေမှသိလို့ငါပျော်နောက်တာဒါနဲ့နေစမမင်းပေါ့မှာကြီးပဲလူစီစဉ်တဲ့ဒီလိုဗျာသူ့ညီမမင်္ဂလာဆောင်တဲ့ဝဲစရာချမ်းစရာရှိလို့ကြီးမြမကိုလာရင်သူပါလိုက်ခဲ့ရမယ်ဟာဒါဆိုလို့ရှိရင်ငါတယောက်တည်းကိုအိမ်မှာထားခဲ့ရစိတ်မချလို့ဖြစ်မှာပေါ့ကွာ။ तू ကလိုက်မှာတော့ဟုတ်ပါလေ။ဘယ်ကိုခေါ်သွားမှာတော့မသိဘူး။ကျွန်တော်ကြောင့်ခင်ဗျားအိမ်ကထွက်လာပြီလေ။ဒါရင်ဒါကြီးအိမ်မှာကတ်နေရတာဆို။အော်မထူးပါဘူး။ငါအိမ်ကခိုးခဲ့စမ်းမှာ။ခင်ဗျားအိမ်ကြီးကတ်နေတဲ့ကိစ္စကအာဒါပဲ။ तू ဒေါခင်မျိုးမတတ်ဆိုရင်မိမကြီးအားနေရာလည်းရှိသေးတယ်နော်။ဟာကိုပါကဲ။ဒီအတွက်တော့ तू နဲ့ဒီလိုကုသိုလ်မျိုးတော့ရှာကြံပြီးယူတတ်တယ်။ကျွန်တော်ဒီဘက်ကဘုံဆရာမှာအိမ်လူခရီးတလုံးတော့ရှိတယ်ကျွန်တော်ကြိုတင်ပြီးမှားထားပြီဒါဆိုပြီးတော့နေအောင်ဗျာနောက်ထပ်နှောက်ရှက်ပြီးပေါ့ကဲတန်းခေါ်ပါလက်ထပ်လိုက်မှဖြစ်တယ်ဒီတောင်နေအောင်လို့ကျွန်တော်ယူတယ်ဗျာစစ်ချက်ဟာသိကောင်းတဲ့စီစီလေးဗျာကိုရှိတော့ရတော့မမလေးကိုကိုကိုလူစိုးတွေနဲ့မောင်းတိုင်ပင်ရတယ်တဲ့အခုတော့တမျိုးဖြစ်သွားပြီမောက်ခိုးဖို့မကောင်းတဲ့လူတွေနဲ့တိုင်ပင်တော့ပိုအောင်မြင်မှာပေါ့အောင်ဒီဘောကဘုခွဲအေးရအဆုံရှိခင်ဗျားတို့အစ်မွန်နိုင်ရင်တော့ဒါပဲတော့ရော့တော့ကျွန်တော်မလုပ်ပေးဘူးလို့မလိုတော့ပါဘူးခင်ဗျာကျေးဇူးနဲ့အများကြီးတင်ပါတယ်ဒါဆိုကိုသွားမယ်ဟုတ်ကဲ့ဆက်ပါဟင်မလက်တည်းအေးနေပါလားတတိရှိရဆိုမှရင်တော့အခုကလင်းမောကလက်ထင်းနဲ့ခုန်ဆင်းနေပြီတော့မလို့ရှိခုံမမထင်ပါလေအမင်းကနေအလေးကိုခုံစင်းရတော့မယ်ဆိုပြီးသူကြီးကြောက်နေရတာပါ။ဟာမအဲ့ဒီပင်နဲ့ပြောတာမဟုတ်ပါဘူးဆရာ။ညီကြီးကမအခုမှရှောက်အောင်ပေါ့လို့မပိုးတော့ဝမ်းသာလေးနဲ့။မလေးအားလုံးဆုံးမလေးပါပါဆရာ။ကြုံနားလိုက်ပါရဲ့မလေး။နေ့နေ့အလားလားတောင်းတခဲ့တဲ့ခန္ဓာကြီးတစ်ခုကအခုတကယ်ဖြစ်လာပြီဆိုတော့ရုံးနိုင်ချင်တာမရှိဘူး။ကြယ်လာမNick.
ไม่รู้ว่าตะมีพี่อ่ะซ้นลงไล่ไปสู่บาล่ะมาเราม้วยเลยพี่อืมอสาอยากดีโลพี่เมื่อสักตั้วปีได้บาเนาะคว้าเส้นไปแล้วเลือดเราจะชูเอาไว้ลูกอุ้ยเทกูคุณเนี่ยเส้นละบาเนาะช่วยบ่มามาเตรียมทานหน่อยดิแม่ทำไมแน่มองใส่ช้างดาวเนาะทานหน่อยมาให้มาโกซ้นกงจูซะแม่อ้ามึงนี่เนาะ ตัวเราเว้ยนี่มาเก้าเลยนะไอ้พี่อัตตะกะเลยจีบีมาหูล่ะกูพี่ไม่ได้กินสัจจานาจะอยากมาเลยพี่
သူမှမရှောင်မရတရားပဲတမင်းမာရင်မိုက်တဲ့ထင်တမင်းကိုလောက်ပါပဲဟာတမင်းရအခုဖေဖေလာတာတမီးမှားတယ်မှန်တယ်ဆိုတာဆုံးဖြတ်ပေးဖို့လာတာမဟုတ်ဘူးတမီးတို့ဘယ်လိုနေတယ်ဘယ်လိုထိုင်တယ်ဆိုတာသိချင်လို့လာတာအင်းကသာမီးကတော့သူတို့ဇာသူတို့ဆက်ကနေလေပြီပြီဘာမှမပြောဘာမှဝေမဆက်ဘူးသူပြစ်ခါပြထားလိုက်မောင်ဖခင်တည်းရောမတွေ့ပါလားဟမ်ရုပ်ရှင်တစ်ရှင်သွားတွေ့ပါတယ်ခွေကောင်းတယ်ကောင်းတယ်သူပညာကကျောင်းကသင်ပေးလိုက်တဲ့ပညာမဟုတ်ဘူးသမီးရဲ့ပင်ကိုအကြီးအချင်းကထွက်လာတဲ့ပညာအစစ်အနည်းအထိုင်းသာမှန်ရင်တော့မှသမီးမငါဘူးအောက်ကျတော့ကြာမှာဖြစ်ဘူးအလို့ရှိနေရအောင်သူလည်းစူးစမ်းပါတယ်သမီးမှနားမနေပါဘူးခွေเพียงกูลาเกราตะมี้โหเลยตุ้ยจินวุฒิยาลีเลยจีจินพี่ๆโหตะมี้เนี่ยเอาด้วยทองเนี่ยตองเนี่ยฉีบีกงเนี่ยพี่ตะมี้ด้วยเลยพี่มาตาวสิยกตะมี้รู้ตรงเนี่ยตรงမယူပြစေနဲ့ဖေဖေတမီးမယူပြစေနဲ့မိမအတူတူထပ်ပြီးဒုက္ခမပေးပြစေနဲ့တမီးကိုခွင့်လွတ်ပါဖေရှူလိုက်ပါတမီးခုပြည့်စစ်ကျင်အောင်လုပ်စမ်းပါမလို့ရောယူထားရဲ့အလကားအရာမထင်ကြောက်ပြက်ကုန်မှာပေါ့ဖေဖေရဲ့လူတဲ့အခါကျတော့ဖေဖေစီလမ်းအတောင်းလေနော်ဖေဖေကျင်းနော်နော်ဖေနော်ဒီလောက်ဆုံးနဲ့ဖေဖေကျင်းနော်တမီးตมิรุอตงหนิฉิฉิหล่ามาไลจ้าโอเคเฟเฮ้มาตมิสิหิชามาเฟมีหิชามาเฟตะลงตะวาปิวาสิมองแบกแค่นี่เองอ่ะถั่วตวาดีนะเฉิงจาเม็ดลายพี่พี่เฮเฟ่ใส่ปูนี่แหละเมนตะเร็งกูแมกกาซีนเนี่ยซาซองย้ํามาติยะเลยเมนหลุล้าหมู่อไตออมยินดีกูติยะอยู่วันตามีดีอาจารย์แม่เมนซินแยขันเสียไม่รู้เมนอปอรินผู่สินตัวเมตตาเพชรอนิจนาขันฤทธิ์เนยชาตัวเมนคลีด้วยเตียายาจะมีไม่ทีนเมนอตั่วเนี่ยใส่ไม่ก้าวขึ้นนี่ตัวมีกินจีเลยကွက်ကွာနေသောသားနှင့်မတွေ့ရသေးသောသမီးချွေးမကိုမြင်တွေ့နေသောသံသပြင်းပြနေဖေဖေရန်ကုန်သို့ဆင်းလာလျင်ဖေဖေနှင့်အတူအိမ်သို့ခိတခဏဖြစ်စီပြန်၍လိုက်ခဲ့စီလိုနောက်အခါရန်ကုန်သို့ပြန်၍နေလိုလျင်တင်းနှစ်တန်တည်းပြည့်ပြည့်စုံစုံနှင့်နေနိုင်ရန်ဖေဖေတောင်းဝင်ယူတယ်သားနှင့်သမီးတို့ကိုယ်စိတ်မပြားကြမ်းမှချမ်းသာကြပါစေမဘယ်ဆာဆော့ဆော့ရဲ့ပို့စမန်လာပြေးသွားလားမောကုံမျိုးတက်ပြရတာဥစိန်ခဲရဲ့စာဆက်ကိုရီးယားတရားတော်ဥစိန်ခဲရဲ့ตาကိုဘတ်ခဲကိုကလည်းပိတ်ပြုတ်ဝင်နေတယ်ကိုပြောဘူးလေဟုတ်လားကျုပ်ကိုအညတ်ရကိဒသမားတယောက်နေနဲ့ညင်စေချင်တယ်ဆိုပါလေဆက်တော့လိုက်ရအောင်နော်မာကတင်မရှိရင်ဘုံတလုံးပြန်မှာမဟုတ်ဘူးအခုတော့သမီးကတဲ့တဲ့ဖြစ်ဖြစ်လာပြီးကျုပ်စိတ်ညာလို့ဖြစ်နေရှားလိုက်တယ်ကိုကိုကြီးကလည်းစင်ကာပူသွားနေတော့သမီးလည်းအားနေတာပဲဟာကိုကိုကြီးမိဘတွေကလည်းသဘောကောင်းကြပါလေဘလောအသက်ရှူတာ
ချက်ချက်နဲ့သမီးညညကြိုင်နေတိနေအောင်ငွေရစီရတလုံးပါတူပါဘာပြောတယ်နဲ့သမီးဟုတ်နှလုံးပေးလို့ကျင်းနေတယ်တဲ့ဒီတော့စေးမှန်မှန်တော့ပြီးအေးပြတ်မခံဘူးနဲ့စိတ်ရောကိုယ်ရောနားယူရမယ်တဲ့ဒီဒီရောက်နေမအကြောင်းတွေပဲစဉ်းစားနေနေအောင်လေနော်တဲ့နော်โอเคครับโอเคครับကျွန်တော်ကိစ္စပြင်ကျွန်တော်ပြန်တော့လောလာကြီးလားဗျဖြစ်ဖြစ်ပေါ့အိမ်မှာအမျိုးသမီးတယောက်ဟာနောက်ဆိုရင်2ယောက်3ယောက်4ယောက်5ယောက်ဖြစ်လာမှာဗျရေဝိုင်းဆိုင်ပြန်โอเคโอเคဟာကမကဲပြီးပြီပြီးသွားပြီမြတ်ကိုတခေါ်ဆွဲတော့ဒီမှာစားမတော့စားအောင်ပြင်ကြမှာစားပါဘာလဲပြင်ကြမှာအမျိုးသမီးနဲ့မျက်နှာချင်းတိုင်းစားမလို့လားထားဟောဗဒီတော့မှနေလည်းပြင်နေတာမင်းအောင်ချင်ပါရဲ့ဗျာအခုတော့ထားမျိုးခက Come here.
ปาวะเลยเพ่ปาวะเลยฉันก็ยอมนี่ไปอูหูบ่ตองสาจุสาจุพาเปียไป ลุงลุงซงเนี่ยจนเราရှင်းပြပါဆရာကြီးကဘွယ်ဖွဲ့စာချုပ်ကိုကျွန်တော်နဲ့တခြားဝုလုံတယောက်သက်တည်ထားပြီးတရားဝင်လုပ်ထားခဲ့ပါတယ်ကျွန်တော်တူတူပဲရှင်းပြပါကိုယ်ကိုင်းကအိမ်နဲ့ခြံကိုသမီးငယ်မော့အတွက်လွှဲခဲ့ပါတယ်လက်ရှိဒီအိမ်နဲ့ခြံက သမီးအလမအတွက်ဖြစ်ပါတယ်။ပန်းအံ့ငွေ၅သိန်း၈တောင်းအနက်မော်နဲ့မတို့အတွက်သိန်းစီကိုပိုင်အိမ်ရှိပြီးဖြစ်တဲ့မုံကတော့ဆေးကန်းဖြစ်တင်းဖို့အတွက်သိန်း။ဒေါခင်မျိုးတန်ကတော့ သမီးတွေစီတလက်စီနေနိုင်တဲ့အတွက်လက်ရှိကားနှစ်ငွေ28000ကိုထားရစ်ခဲ့ပါတယ်ခင်ဗျာ။ဟေးတူတော်လေးတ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 ေ
Thank you.
မြဲပြင့်နေတာမြားတကယ်များမြင်လို့ရှိရင်ဘယ်လောက်ဝင်တာချလိုက်မလဲကိုစိုးကြီးသမီးနေမှာလေတို့လာကြည့်လဲပါဦးကိုစိုးကြီးဘာကဲဒီကောင်းလိုက်တဲ့ကရောက်လာပြီချင်းနေမေကိုပါခဲ့ဒီဘေးမိုးကကရောက်လာလို့သမီးကနာပါပေဦးမယ်နော်အေးမကနပေါင်းလိုက်ဒီလိုကြည့်ညီမကြောက်ပါညီကမလည်းပင်ပန်းလာပါပြီကွယ်ဒီတစ်ခါတော့ကိုနဲ့အေးအေးချမ်းချမ်းအချိန်ယူပြီးအမောဖြေချောင်းဆိုတော့မောင်မြင့်ကမှာတော့ပြီးနေရရင်မတ်ပလုံးမောဝအောင်မောင်ရဲ့